2023ခုနှစ်ဇူလိုင်လ30ရက်နေ့မနက်ခင်းပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးပါမယ်။ပထမဆုံးအနေနဲ့စစ်ကောင်စီဟာပတ်စံကိုဘုံဘော်လောရဲထုတ်လိုက်တဲ့တိုင်အောင်အကြက်တဲဆိုင်နေပြီလို့ပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ဆိုလိုက်တဲ့သတင်းကိုတင်ပြပေးခြင်းပါတယ်။စစ်ကောင်စီဟာပတ်စံကိုဘုံဘော်လောရဲထုတ်လိုက်တဲ့တိုင်အောင်အကြက်တဲဆိုင်နေပြီလို့ NGO စီမံကိန်းပဏာရေးနဲ့ရင်းနှီးမြှုပ်နှံမှုဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးတင်ထွန်းနိုင်ကဆိုပါတယ်။သူတို့ဟာပတ်စံကိုဘုံမော်တော်ရဲထုတ်လိုက်တဲ့တိုင်အောင်အကြက်တဲဆိုင်နေပြီသူတို့အသုံးစရိတ်တွေကတအားများနေပြီဒီအသုံးစရိတ်တွေကလည်းသူတို့သက်ဆိုးရှည်စေဖို့ပြည်သူပေါ်မှာအကြမ်းဖက်တိုက်ခိုက်မှုတွေအဆမပြတ်လှုပ်ဆောင်စေဖို့တိုးမြင့်လှုပ်ဆောင်ဖို့ဖြစ်တယ်လို့ဝန်ကြီးကဆိုပါတယ်အကြမ်းဖက်စစ်ကောင်စီဟာနှစ်နှစ်တာကာလအတွင်းရိုက်နှိပ်တဲ့ငွေစက်ကူပေါင်းမြန်မာငွေ7ဘီလီယံပေါင်း2000ရှိခဲ့ပါတယ်လက်ရှိဇူလိုင်လကုန်မှာလည်း2000တန်ငွေစက်ကူတင်များကိုအကြမ်းဖက်စစ်ကောင်စီဟာရိုက်နှိပ်ထုတ်ဝေမှာဖြစ်ပါရယ်ခင်ဗျာဆက်လက်ပြီးကျောင်းသားလူငယ်များကိုဖမ်းဆီးတပ်ဖြတ်ခြင်းအားအကြမ်းဖက်စစ်တပ်မှတာဝန်ခံရမည်ဖြစ်ကြောင်းပညာရေးဝန်ကြီးဌာနကအသိပေးထုတ်ပြန်လိုက်တဲ့သတင်းကိုတင်ပြပေးချင်ပါတယ်ကျောင်းသားလူငယ်များကိုဖမ်းဆီးတပ်ဖြတ်ခြင်းအားအကြမ်းဖက်စစ်တပ်မှတာဝန်ခံရမည်ဖြစ်ကြောင်းပညာရေးဝန်ကြီးဌာနကဇူလိုင်29ရက်မှာအသိပေးထုတ်ပြန်လိုက်ပါတယ်2023ခုနှစ်ဇူလိုင်လ28ရက်နေ့မနက်4:45မိနစ်မှာစကိုင်းတိုင်းဘုဒ္ဓလင်မြို့နယ်ညောင်ကန်ကျေးရွာရှိကျောင်းသားများတပ်မကဘကတာများဖွဲ့ချုပ်ရုံးငန်းသို့ကျောင်းသားလူငယ်များကိုတပ်ဖြတ်ရန်ကြံရွယ်၍ဂျပန်စစ်တပ်မှအင်အား3000ဝန်းရောက်စီးနင်းခဲ့ကြောင်းသိရပါသည်ဆရာဆွေးမှုများကိုအဆက်မပြတ်ကျူးလွန်နေသောဂျပန်စစ်အုပ်စုသည်ဘုဒ္ဓလင်မြို့နယ်ကျောင်းသားများတပ်မကဘကတာများဖွဲ့ချုပ်ဥက္ကဋ္ဌကိုကျော်ဝင်းတန်အသက်18နှစ်ဒုဥက္ကဋ္ဌကိုကျေစင်ငိမ်းအသက်19နှစ်နဲ့ရင်းပြန်ကြရမှုကိုတုတနှင့်အသက်19နှစ်တို့ကိုရက်ဆက်စွာတပ်ဖြတ်ခဲ့ပါသည်တို့ပြင်တက်တိမြဖြောက်ပြရန်ကြံစီ၍ရုံတော်များကိုမိရှုခဲ့ကြပြီးကျွေးကျင်သောရုံတော်များတွင်ကိုတုတနေမှာအရှင်လက်လက်ရှာဖြတ်ခံရသည့်တန်ရာရင်ညွန့်တွင်ဓာထိုးသွင်းတန်ရာများဖြင့်ရက်ဆက်စွာအသက်ခံရသည့်အနေအထားကိုတွေ့ရှိရတယ်လို့ဆိုပါတယ်။မတရားတက်ပြက်ခံရတဲ့အဆိုပါကြောင့်သားများသည့်ဆဲရနာရှင်စနစ်ကြဆုံးရေးအတွက်ရွေးတော်လိုင်းရေးမှငြင်းငြမ်းစွာတိုက်ပွဲဝင်ခဲ့ကြသည့်ပြင်2023ခုနှစ်အခြေခံပညာပြည့်မြောက်ကြောင်းစစ်ဆေးအကဲဖြတ်ခြင်းBECA ကိုအောင်မြင်စွာကြိုးပမ်းဖြည့်ဆို့ထားကြသောကျောင်းသားများလည်းဖြစ်ကြပါတယ်လို့ဆိုပါတယ်။ထို့သောအပြည့်ကင်းစင်သည့်ပညာတတ်ကျောင်းသားလူငယ်များကိုအဆက်မပြတ်ရက်ဆက်ကြမ်းကြုတ်လူမဆန်စွာဖမ်းဆီးတပ်ဖြတ်နေတဲ့အကြမ်းဖက်စစ်တပ်သည်၎င်းတို့ကျူးလွန်သည်မယမတရားမှုတိုင်းအတွက်တာဝန်ခံရမည်ဖြစ်ကြောင်းပြည့်ပြတ်တသားအတိပေးထုတ်ပြန်လိုက်တယ်လို့ဖော်ပြပါရှိပါတယ်ခင်ဗျာ။အခုဆက်လက်ပြီးကျောင်းသားတက်ကြွလှူရှားသူများဟာမြန်မာနိုင်ငံမှာဂျက်ဖက်စစ်တပ်ရဲ့ရန်သူစင်းမှာအများအားရှိနေတယ်လို့ဆိုတဲ့သတင်းကိုတင်ပြပေးချင်ပါတယ်။ကျောင်းသားတကြလှုပ်ရှားသူများဟာမြန်မာနိုင်ငံမှာဂျက်ဖက်စစ်တပ်ရဲ့ရန်သူစင်းမှာအများရှိနေတယ်လို့ NGO လူခွင့်ရေးဆိုင်ရာဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးအောင်မျိုးမင်းက Twitter မှာရေးသားထားပါတယ်။စကိုင်းတိုင်းဒေသကြီးဘုဒ္ဓလင်မြို့နယ်ညောင်ငယ်ရွာရှိရုံးငန်းကိုစစ်တပ်ကဝန်ရောက်စီးနှင်စဉ်ကျောင်းသားတမက3ဦးသေဆုံးခဲ့ကြောင်းသိရပါတယ်။ကျောင်းသားတကြွလှုပ်ရှားသူများသည်မြန်မာနိုင်ငံမှာစစ်တပ်ရဲ့ရန်သူစင်းမှာအမြဲရှိနေတယ်လို့ဆိုပါတယ်။2023ခုနှစ်ဇူလိုင်လ28ရက်နေ့မနက်4နာရီအချိန်မှာဂျပန်စစ်တပ်ကဘုဒ္ဓလင်မြို့နယ်ညောင်ငန်ရွာရှိဘုဒ္ဓလင်မြို့နယ်ကျောင်းသားတမကဘကတများဖွဲ့ချုပ်၏ရုံးငန်းနေရာကိုဝန်ရောက်စီးနင်းခဲ့ရာတမကဥက္ကဋ္ဌကိုကျော်ဝင်းတန်အသက်18နှစ်ဒုက္ကဋ္ဌကိုကျေစင်ငိမ်းအသက်19နှစ်နဲ့တရင်ပြန်ကြရမှုကိုတုတနီအသက်19နှစ်တို့သည်စစ်ကောင်စီတပ်သားများ၏တပ်ဖြတ်ခြင်းကိုခံခဲ့ရပါတယ်ဆက်လက်တင်ပြပေးခြင်းတဲ့သတင်းတစ်ပုဒ်ကတော့ပြည်သူ့လွတ်တော်ကိုစားပြုကော်မတီပုံမှန်လုပ်ငန်းညှိနှိုင်းစည်းဝေးမှာတည်ရန်ဇာတာနှင့်တဘာဝပုံဦးချင်းထင်းသိမ်းဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးဖြစ်ခန့်အတာဝန်အနှင်းချင်းခံရသောခွန်စောဖူကဂရီတစ္ဆာပြုကျန်တစ္ဆာဆိုတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာဇူလိုင်လ28ရက်နေ့ဗီဒီယိုကွန်ဖရင့်မှာတစဉ်ပြည်သူ့လွတ်တော်ကိုစားပြုကော်မတီပုံမှန်လုပ်ငန်းညှိနှိုင်းစည်းဝေး30မြင်းတောင်2023ကိုကျင်းပခဲ့ပြီးတည်ရန်ဇာတာနှင့်တဘာဝပုံကျင်ထင်းသိမ်းဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးဖြစ်ခန့်အတာဝန်အနှင်းချင်းခံရသောခွန်စောဖူမှဂရီတစ္ဆာပြုကျန်းတစ္ဆာဆိုခဲ့ပါတယ်။အစည်းအဝေးမှာပြည်တော်စုလွှတ်တော်ကိုစားပြုကော်မတီဥက္ကဋ္ဌဦးအောင်ချီညွန့်ကတက်ရောက်လာတဲ့ CFH အဖွဲ့ဝင်များနဲ့ရေးရကော်မတီအဖွဲ့ဝင်များအဖွဲ့နှုတ်ခွန်းဆက်စကားပြောကြရမှာလက်ရှိပြောင်းလဲနေတဲ့အခြေအနေမျိုးမှာသတင်းချက်လက်တွေကိုမျက်ခြေမပြတ်ကြည့်ပြီးတော့အင်မတန်ရေးကြီးတဲ့အခြေအနေမျိုးရှိတယ်ဆိုတာအလုံးနဲ့သိပြီးသားဖြစ်ပါလိမ့်မယ်လို့ထည့်သွင်းပြောကြခဲ့ပြီးတည်ရန်ဇာတာနဲ့တဘာဝပတ်ဝန်းကျင်ထင်းသိမ်းရေးဝန်ကြီးဌာနရဲ့ဒုတိယဝန်ကြီးဖြစ်ခန့်အတာဝန်အနှင်းချင်းခံရသောခွန်စော့ဘူးမှကော်မတီရဲ့ရှေ့မှောက်မှာဂရီတစ္ဆာပြုကျန်းတစ္ဆာဆိုခြင်းလှုပ်ဆောင်ခဲ့ပါတယ်
ဆက်လက်ရေးရကော်မတီများလိုက်လုပ်ငန်းဆောင်ရွက်ချက်များတင်ပြဆွေးနွေးရမှာဥပဒေရေးရကော်မတီနိုင်ငံတကာဆက်ဆံရေးကော်မတီဖက်ဒရယ်ရေးရကော်မတီ NUCC ရေးရကော်မတီနဲ့ပညာရေးကော်မတီများကဆောင်ရွက်ထားရှိသည့်လုပ်ငန်းများအားရှင်းလင်းတင်ပြခဲ့ကြကာတက်ရောက်လာသူများကအကြံပြုဆွေးနွေးခဲ့ပါတယ်စီဝေတို့ပြည်သူလူထုတို့ကစားပြုကော်မတီဥက္ကဋ္ဌနဲ့အဖွဲ့ဝင်များရေးရကော်မတီများကဥက္ကဋ္ဌများနဲ့အတူရင်းမှု
အခုဆက်လက်ပြီးဒေါက်ဆာစုကြည်ပါဝင်နိုင်ငံရေးကျင်းသားများအလုံးလွတ်မြောက်ရေးအတွက်ကြိုးပမ်းဖို့မြို့သားဒီမိုကရေစီဖွဲ့ချုပ်ကစုံပြလိုက်တဲ့သတင်းကိုတင်ပြပေးချင်ပါတယ်2023ခုနှစ်ဇူလိုင်လ29ရက်နေ့မနက်9နာရီမှာမြန်မာဒီမိုကရေစီဖွဲ့ချုပ်ဒုတိယဘုတ်ကော်မတီရဲ့ဂျာကာလာဒုတိယကျင်းစည်းဝေးကိုစတင်ကျင်းပခဲ့တယ်လို့သိရပါဗျ။စည်းဝေးသို့ဘုတ်ကော်မတီဝင်များအရန်ဘုတ်ကော်မတီဝင်များတိုင်းဒေသကြီးနဲ့ပြည်내သီးသီးမှအလုံးမှုဆောင်များဘုတ်ရေးရာကော်မတီများနဲ့နိုင်ငံတကာဆက်ဆံရေးကြံပေးဖွဲ့တို့စုစုပေါင်း90ဦးတက်ရောက်ခဲ့ကြပါဗျ။ဘုတ်အလုံးမှုဆောင်ကော်မတီရဲ့လုပ်ငန်းဆောင်ရွက်ချက်အစီရင်ခံစာအပါအဝင်ပြည်내နဲ့တိုင်းဒေသကြီးများလိုက်ဘုတ်ကော်မတီသီးသီးမှအကြံပြုစာရမ်းများဘိုးရီးယားကော်မတီများရဲ့အကြံပြုစာရင်းများကိုတင်သွင်းခြင်းပြုလုပ်ခဲ့ပြီးဘိုးကော်မတီစည်းဝေးမှာဒေါ်စန်းစုကြည်အပါအဝင်နိုင်ငံရေးကျင်းသားများအားလုံးလွတ်မြောက်ရေးအတွက်ကြိုးပမ်းရင်အနာဂတ်ဖက်ဒရယ်ပြည်တော်စုတည်ဆောက်နိုင်ရန်တိုင်းရင်းသားရေးဆိုင်ရာကော်မတီတရက်ကိုတိုးချက်ဖွဲ့စည်းရန်စသည့်တို့ကိုအတည်ပြုနိုင်ခဲ့တယ်လို့သတင်းရရှိပါရခင်ဗျာ။ဆက်လက်တင်ပြပေးခြင်းတဲ့သတင်းကတော့ချမ်ပတ်စစ်ကောင်စီအနေနဲ့ဖဲကွန် PDF တို့ရှီယတာတိုက်ပွဲအတွင်းချမ်ပတ်စစ်ကောင်စီတပ်မှရရှိတူပါဝင်73ဦးသေဆုံးခဲ့တဲ့သတင်းပဲဖြစ်ပါတယ်။ချမ်ပတ်စစ်ကောင်စီတပ်နဲ့ဖဲကွန် PDF တို့ရှီယတာတိုက်ပွဲအတွင်းမှာချမ်ပတ်စစ်ကောင်စီဘက်မှရရှိတူပါဝင်73ဦးသေဆုံးခဲ့တယ်လို့ဇူလိုင်29ရက်မှာစစ်ရေးသတင်းကို PKPDF 1332တပ်ရင်းကအတည်ပြုပါတယ်။ဇူလိုင်27ရက်ချမ်ပတ်စစ်ကောင်စီမှာအင်အား50ခန့်ဝန်းကျင်ဖြင့်စစ်တော်ရဲမှခေါင်းဤဇေဒီကုန်းတို့စစ်ကြောင်းထိုးစစ်ဆင်လာခဲ့ပါတယ်။ထိုးသို့စစ်ဆင်မှုမှာဖဲကွန် PDF 1332တပ်ရင်းနဲ့ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပါတယ်။တိုက်ပွဲတွင်မှာဖဲကွန် PDF 1332တရင်နဲ့အတူ KRU အမှတ် 1339 IPDF 1338 1335 1333 DMO 1136ရှမ်းတောင်ဒရုန်းတပ်ဖွဲ့ SSDF စတဲ့မာမိတ်တပ်ဖွဲ့များပူးပေါင်းပါဝင်တိုက်ခိုက်ခဲ့ပါတယ်လို့ဆိုပါတယ်။တိုက်ပွဲတွင်မှာအကြံပေးစစ်ကောင်စီတပ်မှမခံနိုင်တော့ဘဲဇူလိုင်28ရက်နေ့မနက်တနာရီချိန်မှာဆုတ်ခွာသွားခဲ့ပြီးတိုက်ပွဲတွင်လည်းချမ်ပတ်စစ်ကောင်စီဘက်မှရရှိတူပါဝင်73ဦးသေဆုံးကများပြားထိခိုက်ဒဏ်ရာရရှိခဲ့ပါတယ်ခင်ဗျာ။ဦးဆက်လက်တင်ပြပေးခြင်းတဲ့သတင်းကတော့ချင်းတွင်းမြကြောင်းအတိုင်းဆန်တက်လာတဲ့ချမ်ပတ်စစ်တပ်ရဲ့ရင်းများလက်နက်ကြီးများနဲ့ရန်တပ်ပစ်ခတ်၍ရွှေကုန်းရွာမှပြည်သူ9ဦးထိမှန်ကတဦးစိုးရင်ရတဲ့သတင်းပဲဖြစ်ပါတယ်ခင်ဗျာ။ချင်းတွင်းမြကြောင်းအတိုင်းဆန်တက်လာတဲ့ချမ်ပတ်စစ်တပ်ရဲ့ရင်းများလက်နက်ကြီးများနဲ့ရန်တပ်ပစ်ခတ်၍စလင်းကြီးမြို့နယ်ရွှေကုန်းရွာမှပြည်သူ9ဦးထိမှန်ကတူဆိုရင်ရတယ်လို့ဇူလိုင်29ရက်မှာဒါမ်ဆိုင်တက်မတော်မှဘိုးစွန်းကအသိပေးဆိုထားပါတယ်စစ်ကောင်စီတင်မော့6စီကချင်းနှင်းမြကြောင်းတိုင်းဆန်တက်လာပြီးလက်နက်ကြီးလက်နက်ငယ်များနဲ့ရန်တပ်ပစ်ခတ်၍ရွှေကုန်းရွာမှပြည်သူ9ဦးထိမှန်တူဆိုရင်ရပါတယ်ကာကွယ်ရေးရဲဘော်3ဦးနဲ့ဒဏ်ရာရကမဆိုရင်ရကြောင်းသိရပါတယ်လို့ဆိုပါတယ်ဇူလိုင်29ရက်ညနေပိုင်းမှာစစ်ကောင်စီတပ်များကရင်းရင်ပေါ်ကနေပစ်ခတ်ခဲ့တာဖြစ်ပါတယ်ခင်ဗျာဆက်လက်တင်ပြပေးခြင်းတဲ့တဲ့င်းကတော့ကချင်ပြည်နယ်သို့စစ်လက်နက်ရိက္ခာဖြစ်တည်ရင်လာတဲ့အကြမ်းဖက်စစ်ကောင်စီတင်မောများဆန်တက်လာ၍ AOD မြကြောင်းတခြားရဲသားပြည်သူများကို KNDF အရေးပေါ်တတိပေးလိုက်တဲ့တဲ့င်းပဲဖြစ်ပါတယ်။ကချင်ပြည်နယ်သို့စစ်လက်နက်ရိက္ခာဖြစ်တည်ရင်လာတဲ့အကြမ်းဖက်စစ်ကောင်စီတင်မောများဆန်တက်လာ၍ AOD မြကြောင်းတခြားရှိရဲသားပြည်သူများအားအရေးပေါ်တတိပေးချက်တရက်ကိုဇူလိုင်29ရက်မှာမြို့လှ KPDF တပ်ရင်းကထုတ်ပြန်ခဲ့ပါတယ်။ဇူလိုင်29ရက်နေ့မနက်ခေါင်းဝင်စစ်ကမ်းမှအကြမ်းဖက်စစ်ကောင်စီတပ်ရဲ့လက်နက်ပစ္စည်းများနဲ့ရိတ်ခတ်များတင်ဆောင်လာတဲ့တင်မောများဟာမန္တလေးကောင်းဝင်စစ်ကမ်းမှာကချင်ပြည်နယ်ဗမော်မြို့ထိဆန်တက်လာမှာဖြစ်ပါတယ်။ဂျမ်ဘက်စစ်ကောင်စီရိတ်ခတ်တင်တင်မောများဟာ AOD မြကမ်းပေးတခြားရန်တပ်ပစ်ခတ်၍ဆန်တက်လာတယ်လို့သတင်းရရှိပါတယ်လို့ဆိုပါတယ်။စစ်အုပ်စုရဲများဟာရပိုင်းအတွင်းကချင်ပြည်နယ်ဘက်သို့ရောက်လာတော့မှဖြစ်တဲ့အတွက် AOD မြကမ်းပေးတခြားရှိရွာများတွင်နေထိုင်ကြတဲ့မိဘပြည်သူများသတင်းများနားဆွင့်လျက်တတိဖြင့်ခေတ္တရှောင်းလေးနေထိုင်ကြရန်မြို့လ KPDF တရင်နေဖြင့်မြစ်တပ်ရက်ခံပန်ကြားထားပါတယ်။လနေ့ကပစ္စည်းတန်ချိန် 1500 ကိုချမ်ပတ်စစ်ကောင်စီအသုံးပြုနေတဲ့ဗရက်ရှင်ဗရက်ပြန်ပွင့်ဖြူဗရိုင်းပေါက်တန်ပုံညာရိတ်ကတင်မော6စီးနဲ့ကံကူတင်မော3စီးတိုက်တင်မော2စီးပေါင်းတင်မော9စီးတို့မြစ်ကြောင်းတိုင်းစံတက်လာခြင်းဖြစ်ပါတယ်ခင်ဗျာအခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့သတင်းကတော့မကြေးမုံပေးပို့လာတဲ့ရန်ဆန်ရောက်မဲ့အစီအစဉ်ကပြင်ပထက်ဈေးသက်သာပြီးလက်လန်းမီရန်လိုအပ်တဲ့သတင်းကိုတင်ဆက်ပေးခြင်းပါတယ်စပါးစင်းတို့နေတည်ငြိမ်မှု
ပြီးပါတင်ဖို့သူတွေနဲ့ပူးပေါင်းပြီးဈေးကွက်ထဲသို့တူလောင်ထားတဲ့အရင်ဆန်တွေကိုထုံရောင်းသွားမယ်လို့စံစပါတင်ကြောက်ကဇူလိုင်လ20ရက်နေ့ညနေပိုင်းမှာကျင်ညာလိုက်ပါတယ်။စံညာ25မှာပါဝင်တဲ့50ကီလိုဂရမ်ပါအေး9000ကိုကနဦးရောင်းချသွားမယ်လို့သိရပြီးရောင်းချမဲ့နေရာနဲ့ဈေးနှုန်းကိုတော့ထုတ်ပြန်ထားတာမရှိပါဘူး။ဒါပြင်တနင်္ဂနွေတိုင်းတားလိုက်စံဖူလုံးမှုရှိနေပြီးပြီးပါတင်ဖို့မှုကို
Barre, Dajan Sadon Mianine, Samway Susanari, so is a mia, Chisiam Lube, Lua Mada Waybo, Mita Yakan and Lu Topian Jama Popiata Barre, Zulana Sashiaka, Sangon de Tinia Topian Jaya, M Tana Sangame, Janda Ego, Nezo, Jangadong Shetoma, Jet Chaldonti, Bowsi Shini Barre, Sitaka and Adin Bide, Nita Galaga Salu, Sanziria, Conesa Yaganoti Mita Labi, Leshi Chendi, San Musalai, Salem Mita Nizepi Barre. Let alone ma, Piba Demoni the Sanyanu Bawe, Sanyo Ziriga, Gababozit and Nitan Nidre, San Piba Demodu de Jumiam Shibe, Piba Santa Buddha Lungani le Jasini Vare, Dajau, Santa Batanjo Gatoyonare, Yansan Zenonigu, Nyabi du Jutre, Jemba Bozita Tatamla, Nyabi du Lamina de Nizoniati, Yonchan and Masuragura, Saujia Mabe, Pipare, a good immagate at the Renigo, Radio Niji the Reno Midian, Majemunuga, Piputara Piparekina.